ဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့အမဲစက်များကိုကင်းစင်စေပြီးပြည်စင်ဝင်ပပန်းနွေအောင်အလှကိုပိုင်ဆိုင်စေမယ့် Pond's White Beauty နနသက်စက်ပြားမှဖြစ်ပါရဲ့ရှင်။ကျွန်တော်ဘဝမှာဒီလိုဘေးစံမျိုးလေးကနှစ်ခုသုံးခုလောက်ပေါ့နော်။ဘေးသက်တွေအထင်မြင်လွဲမှားစရာကိစ္စမျိုးလေးတော့ရှိတယ်။ဒါပေမဲ့အထင်မြင်လွဲမှားတဲ့အတိုင်းပဲကျွန်တော်ထားပါတယ်။ကျွန်တော်မရှင်းဘူး။လက်ရှိဒီအထုပညာလောကမှာဒီ2010ဝင်းကျင်ကာလတွေမှာဆိုလို့ရှိရင်လူငယ်တွေဟာအနုပညာလောကမှာရပ်တည်ဖို့အတွက်ဆိုလို့ရှိရင်အခွင့်အလမ်းတွေများပါတယ်အခွင့်အရေးကတော့အရန်နှဲပါတယ်ဆိုပြီးတော့လူငယ်တိုင်းလည်းလက်ခံလာကြပါတယ်အကိုရဲ့ရပ်တည်ချက်နဲ့အကိုလဲပြုံမလို့ဖြစ်ခဲ့တဲ့အချိန်တိုင်းတွေမှာအကိုဟာဘလောက်ထိစူးစမ်းဒါကိုရုန်းကန်ခဲ့ရဲဆိုတဲ့အပိုင်းအရန်သိချင်ပါတယ်ခင်ဗျဟုတ်အခက်ခဲတွေဆိုတာကတော့အများကြီးပါပဲဟိုဘောဘဝကိုအောင်မြောင်စူးစမ်းကြရတဲ့သူတိုင်းမှာအခက်ခဲတွေဆိုတော့ဟိုရှိကြတာကြီးပါပဲအကုန်လုံးကလွယ်လွယ်ကူကူချောချောမွေ့မွေ့အောင်မြောင်စူးစမ်းခဲ့ကြရတယ်ဆိုတာမရှိပါဘူးကျွန်တော်မြန်မာနိုင်ငံမှာပဲကြည့်ကြည့်ကမ္ဘာပေါ်မှာပဲကြည့်ကြည့်တကယ်အောင်မြင်ကြရတဲ့ဆိုတဲ့လူတွေကတော်တော်ကိုစစ်စင်ရရချိုးချိုးတက်တက်နဲ့အခက်အခဲတွေကြားရနေပြီးတော့စူးစမ်းခဲ့ကြရတဲ့သူတွေပဲဒါပေမဲ့အလုံးမှာတူညီတဲ့အရာတစ်ခုကဘာရှိလဲဆိုတော့မဖြစ်ဖြစ်အောင်လုပ်ချင်တဲ့ဆိုတဲ့စိတ်ဓာတ်ဟုတ်အဲ့ဒီစိတ်ဓာတ်ကအဲ့ဒီအောင်မြင်တဲ့လူတိုင်းမှာရှိတယ်အဲ့တော့ဖခင်ကလည်းဟောထားပြီးသားစန္ဒာတိကဆိုတာလေစိတ်ကအရန်ဥဆောင်လို့ဖြစ်ချင်တဲ့စိတ်အရန်ကြီးလာပြီးဆိုလို့ရှိရင်သူကမဖြစ်လို့ကိုမရတော့ဘူးအဲ့တော့မဖြစ်သေးဘူးမအောင်မြင်သေးဘူးဆိုလို့ရှိရင်တေးကြတယ်မေးကိုမေးမနေနဲ့အဲ့ဖြစ်ကျင်တဲ့စိတ်ကလူအတလောက်ကိုမရှိသေးလို့သူကဖြစ်ကျင်စိတ်ကြီးလာပြီဆိုတော့လူတယောက်ကငါဖြစ်ဖို့အတွက်ဘာတွေလိုမလဲဆိုတော့အလိုလိုကိုလိုက်ရှာတာစားလဲဒီစိတ်သွားလဲဒီစိတ်အိတ်လဲဒီစိတ်အရာရာတိုင်းကဒီအဲ့ဒီစိတ်တစ်ခုပဲလွှမ်းမိုးနေရဆိုရင်အဲ့လူကဖြစ်ပြီကျွန်တော်ကတော့ဟိုဖြတ်တန်းခဲ့တဲ့တစ်ချက်မှာအခက်ခဲတွေကတော့အများကြီးပါပဲအလုံးလည်းသိကြတဲ့အတိုင်းပါပဲကျွန်တော်ကမင်းသားတန်းဖြစ်တာမဟုတ်ဘူးလေကျွန်တော်ကsupporting ပေါ့เนาะ supporting ဒုတိယမင်းသားပေါ့ဒုတိယမင်းသားလောက်နဲ့ကျွန်တော်နှစ်တည်းအကြာကြီးကျွန်တော်ဖြတ်သန်းခဲ့ရသေးတာဘူးပထမဦးဆုံးဆိုလို့ချင်းကျွန်တော်ဒီမြန်မာစာမြန်မာစကားလေးတွေရိုက်တယ်မြန်မာစကားလေးတွေပါဠိတွေရိုက်တဲ့ခါကျတော့လူလေးတွေပါတယ်နည်းနည်းပါးပါဟိုမြန်မာတော့တမ်းမိတာပေါ့ဟုတ်တယ်ပါပြည်တူးဆိုနာမည်တော့မသိဘူးပေါ့အဲအဲ့လိုမျိုးပေါ့အဲ့ကနေမှဗီဒီယိုကားလေးတွေမှာဥပြေဝကနေစပြီးတော့ခေါ်ရိုက်တယ် square ရိုက်တဲ့ခါကျတော့ဒုတိယမင်းသားနေရာလေးပေါ့เนาะဆက်စားချက်မှာအဲ့ဒါဥပြေဝစပြီးခေါ်ရိုက်တယ်နောက်တော့ကိုမိုက်ကခေါ်ရိုက်တယ်။နောက်ပပဥကင်းစောတော့လက်ဦးဆရာပေါ့လေ။အဲ့လိုမျိုးလေးတွေရိုက်ပြီးတော့သွားနေတော့တော်တော်လေးကြာတဲ့ခါကျတော့ဟိုဒီဒုတိယမင်းသားပေါ့ဒီ supporting တခါတလေလည်းတကယ်ချင်းနေရာလည်းရောက်သွားတာပဲပေါ့နော်။အဲ့လိုမျိုးနဲ့နှစ်တည်းအကြာကြီးဖြတ်တန်းခဲ့ရတာပေါ့ဖြတ်တန်းတဲ့ခါကျတော့ကျွန်တော်စဉ်းစားတဲ့ခါကျတော့ဒီ random ဆက်သွားနေလို့ရှိရင်တော့ကျွန်တော်ဘယ်နည်းနဲ့မှကျွန်တော်ဖြစ်ချင်တဲ့အဓိကတရုပ်ဆောင်ဆိုတာကျွန်တော်ဖြစ်မှာမဟုတ်ဘူးသိကြတယ်။အဲ့တော့ဘာနီးလန်းရှိမလဲပေါ့ဒီတိုင်းသွားလို့ရှင်တော့တေးကြတယ်ဘသူကမှလည်းကျွန်တော်ဟိုမင်းသားနေရာနေရိုက်ဖို့လဲဘသူကမှစဉ်းစားမှာမဟုတ်ဘူးတေးကြတယ်ရုပ်ရည်ပဲကြည့်ကြည့်ဘလိုပဲကြည့်ကြည့်နေရာကလည်းဒုတိယမင်းသားနေရာမှာအချိန်တွေကလည်းကြာနေပြီဆိုတော့လူကနောက်တစ်ချက်ကအရေးကြီးတာကိုအမှန်တိုင်းမြင်နိုင်ဖို့လဲအရေးကြီးတယ်ကိုအမှန်တိုင်းမြင်နိုင်ဖို့လူတွေအကုန်လုံးကကိုအမှန်တိုင်းမြင်နိုင်ဖို့အတွက်ကိုနည်းနည်းတော့ခက်ခဲတယ်ဟုတ်ကဲ့ကျွန်တော်တော့ကိုအမှန်တိုင်းမြင်တယ်အဲ့လိုမျိုးလေကိုအမှန်တိုင်းမြင်တယ်ဆိုတော့အရာကျွန်တော်ရုပ်ကမင်းသားရုပ်မဟုတ်ဘူးပေါ့ဗျာသိရမလားဆိုလေသိရမလားအမှန်တမ်းမြင်တယ်ဆိုတာသိရမလားကျွန်တော်ဒီတိုင်းနေလို့ရှိရင်ကျွန်တော်ဘယ်သူမှမင်းသားတင်ရိုက်စရာအကြောင်းကိုမရှိဘူးလေဟိုမှာတအားကြီးချောမောပြီးတော့လှပနေရဆိုရင်တော့လည်းတမျိုးလေဟုတ်တယ်မလားအချောလည်းမချောဘူးအဲ့တော့ဘာလဲအဲ့တော့မင်းမဘာအားသာချက်ပြန်ရှိတယ်ဆိုပြန်ကြည့်တဲ့အခါကျတော့အဲ့ဒီအချိန်နေတော့ဆိုကျွန်တော်ပြန်ကြည့်တာရီလို့ရှိရင်လည်းတော်ရအကြီးပဲဟာငါပြန်ကြည့်တယ်ကိုယ့်နဲ့ကိုယ်ကိုယ်တော်တော်ဆူဆူလာပဲတော့သိရအဲ့လေအဲ့ဒီတော့သူမျက်လုံးကတော့တစ်ဖက်ကကျင်းနေသေးတယ်ဟုတ်အခုတော့သူ့သူပြန်ညီပေါ့လူညီွားလည်းမသိဘူးအဲ့တော့သူမျက်လုံးတစ်ဖက်ကမေးနေတယ်ဟာငါတော်ကြည့်ကိုယ့်ကိုတော်တော်စိတ်ညစ်တယ်အရင်တော့ဆိုအဲ့အရင်တော့ကအဟောင်းလေးတွေပြန်ထွက်တယ်တော်တော်ဆိုးတယ်ကြည့်လို့ကျွန်တော်ကစဉ်းစားတော့ဘလို့မှကျွန်တော်ဟိုပါပေါ့ကိုဖြစ်စင်တာဖြစ်ဖို့အတွက်နီးလန်းမရှိဘူးအဲ့ဒါကျွန်တော်စဉ်းစားတော့နီးလန်းတစ်ခုသွားတွေ့တယ်ဘာလဲဆိုတော့ကျွန်တော်နေကားတွေလေနေကားတွေကျွန်တော်ရိုက်လို့ရနိုင်တယ်ပေါ့နော်နေကားတွေမှာနေကားတွေဒါကျွန်တော်စဉ်းပြီးရိုက်လို့ရှိရင်နေစည်းကွက်ပေါ့နော်နေစည်းကွက်လေးတစ်ခုရလာမယ်အဲ့တော့အရေးကြီးတာမင်းသားတစ်လက်ကသူ့ရဲ့ market ကိုပိုင် market ဆိုတာလေးတစ်ခုဖြစ်ဖို့အရေးကြီးတယ်ဟုတ်အဲ့တော့အဲ့ဒီကိုပိုင် market ကလေးတစ်ခုရလာပြီဆိုလို့ရှိရင်အဲ့ market လေးကိုကြီးအောင်ကြီးအောင်ကြီးအောင်ဆွဲချက်လို့ရနိုင်တယ်အဲ့
တော့အဲ့ဒီ market တတိလေးတစ်ခုမရလို့ရှင်မရှိလို့ရှင်ချဲလို့ကိုမရဘူးအဲ့တော့ဒီတတိလေးတစ်ခုအရင်စဖြစ်ဖို့လိုတယ်ဆိုတဲ့အခါကျတော့နေကားတွေတွားရလို့ရှင်တော့ဖြစ်နိုင်တယ်ပေါ့ဟုတ်ဖြစ်နိုင်တယ်ဆိုတဲ့အခါကျတော့အဲ့တော့နေကားကိုရိုက်ပြီးတဲ့ဟိုမင်းသားတစ်လက်ကလည်းဒီမြို့ကားတွေမှာပြန်ပြီးအောင်မြင်ဖို့ဆိုတဲ့ဟာကရာခိုင်နှုန်းတော်တော်နည်းတယ်ရာခိုင်နှုန်းတော်တော်နည်းတယ်ဒါပေမဲ့လည်းစဉ်းစားကြည့်တဲ့အခါကျတော့နေကားကိုတွားရိုက်ရေးခွက်တတိလေးရအောင်လို့အဲ့ဒါကိုမှရအောင်ဆွဲချယ်ဆိုလို့ရှင်အစစ်နေရာလည်းများတယ်ဒါပေမဲ့ကျွန်တော်မှမျှော်လင့်ချက်က900ကျန်တုံးလောက်ရှိတယ်ကျွန်တော်အခုဒီ supporting ဘဝနဲ့ပဲနေပြီးတော့ဒီတိုင်းပဲပဲကျွန်တော်ကိုခေါင်းဆောင်နေရမယ့်လူကိုကျွန်တော်မျှော်မယ်ဆိုလို့ရှိရင်ကျွန်တော်မှ 0% ပဲအဲ့တော့ဒီ 0% နဲ့ 5% ကိုကျွန်တော်ရှင်ပြီးရွေးတဲ့အချိန်ကျတော့ကျွန်တော် 5% ကိုမဖြစ်မနေကျွန်တော်ရွေးကိုရွေးရမယ်ဒီ 5% ကိုမှမရွေးလို့ရှိရင်ကျွန်တော်မှသွားစရာလမ်းကိုမရှိဘူးအဲ့တော့ကျွန်တော်ဆုံးဖြတ်ချက်ချတယ်ကဲဟုတ်ပြီငါဒီ fighting car တွေကျွန်တော်ရိုက်ကိုရိုက်ရမယ်ဆိုတော့ကျွန်တော်ဆင်းပြီးတော့ကျွန်တော် fighting car တွေရိုက်တယ်။အဲ fighting car မှာမင်းသားဖြစ်လာဆိုတော့ fighting car မှာတော့မင်းသားမဖြစ်ဘူး။ကျွန်တော်၃ယောက်လောက်အပေါင်းပြီးမှကျွန်တော်ရဲ့ကျော်စောဟင်းရဲ့အဲအဲ့ကျော်ပထမတက်တိအဲတက်တိရဲ့ကျွန်တော်ရိုက်တယ်။နောက်ပိုင်းကျတော့မင်းရစာမင်းရစာပါလာတယ်။နောက်ပိုင်းမှာကိုအောင်ပိုင်တို့စသဖြင့်ပေါ့၃ယောက်ပေါင်းပြီးတော့မှကျွန်တော်တို့ကကားတစ်ခါရိုက်ရတာ။အဲ့မှာလည်းကျွန်တော်တို့ဟိုတယောက်တည်းမင်းသားမဖြစ်ဘူး။ဟုတ်။ဒါပေမဲ့အဲ့ဒါလေးရိုက်ရင်ရိုက်ရင်ရိုက်ရင်နဲ့အပိတကနည်းနည်းလေးအတိမတ်ပြုတ်ရတဲ့အခါမှာခုနပြောသလိုပေါ့ပြည်တီဦးဆိုတော့ဈေးကတိတိလေးဖြစ်လာတာပေါ့အတိတိလေးဖြစ်လာတဲ့အခါကျတော့မှကျွန်တော်တို့ကဒီကနေ့မှတဆင့်မြို့ကားကိုသွားမယ်ဆိုတဲ့အခါကျတော့ဥမာပြည်တီဦးကားတစ်ကားကိုဖြန့်လိုက်လို့တကားလုံးရှာလို့ရတဲ့ပတ်စံဥမာသိန်း30ပေါ့ဟုတ်သိန်း30လောက်ရပြီဆိုလို့ချင်းကျွန်တော်ကသိန်း30အကုန်ကြခံပြီးရိုက်ပြီဆိုရင်ကျွန်တော်မရှုံးတော့ဘူးသိန်း30ထန်ကားကိုရိုက်ပြီဆိုရင်ကျွန်တော်အရင်တော့ရပြီလေအဲ့ခါကျတော့ producer ကဒီသိန်း30ထန်ကားကိုသူကရင်းပေးနိုင်တယ်ဆိုတော့အဲ့ဒီ30လေးရင်းပြီးတော့ခါမှာကျွန်တော်မျိုးကားလေးတွေဆန်းရိုက်ပြီးတော့မှဒီဇိုးကကိုပြန်ပြီးတော့ချက်ယူရတာပေါ့နော်ကျွန်တော်ကကျွန်တော်ရဲ့ strategy ကိုအဲ့လိုမျိုးလေးစဉ်းစားပြီးတဲ့အခါမှာကျွန်တော်ကအဲ့ကနေပဲဖြည်းဖြည်းချင်းချက်ရင်းနဲ့မှတပက်ကဟာကိုကျွန်တော်မျိုးကားလေးတွေပါကျွန်တော်ဖြစ်အောင်အဲ့လိုမျိုးစဉ်းစားရတာပေါ့နော်ဒါကတော့ကျွန်တော်ကလမ်းကြောင်းတစ်ခုဒီလိုတက်တက်သွားလို့မရတော့ဘူးဆိုတဲ့အခါကျရင်ကျွန်တော်ကကြွေပြီးသွားမှာပေါ့အခုနဲ့တင့်တော်တဲ့လမ်းကြောင်းတစ်ခုရအောင်ရှာနိုင်ဖို့ပဲလိုတာမျိုးဆိုတော့ကျွန်တော်ကအဲ့ဒါလေးတစ်ခုတော့ကျွန်တော်ကဂျင်းထဲမှာတိမ့်ထားတာဟုတ်ဟုတ်တိမ့်ထားတော့အခါကျတော့ကျွန်တော်ခုနပြောလို့ဒီလမ်းကြောင်းတော်လို့မြောက်တဲ့အခါကျွန်တော်ကိုွေပြီးသွားတဲ့အခါကျတော့ကံကောင်းထောက်မှတာအမှန်တော့ပြည့်သက်တရားတနာတာပါဟုတ်ဒီကောင်တနာပါလေပေါ့တော့10နှစ်15နှစ်ရှိပြီပေါ့တနာတယ်ကြည့်ပေးလိုက်ပါဆိုတော့ကျွန်တော်ကံကောင်းပြီးတော့နောက်ပိုင်းလေးကျတော့လုပ်ပိုင်권လေးတွေရလာတာပေါ့နော်ဟုတ်ဟုတ်အဲ့တော့ဟိုပါပေါ့ဟိုအဓိကကတော့မဖြစ်ဖြစ်အောင်ဟိုကြိုးစားခြင်းနဲ့စိတ်ပေါ့เนาะအဲ့ဂျားထဲမှာကတော့စိတ်ထဲကြတာဒီလိုဟိုပြန်မထခြင်းလောက်အောင်အိမ်ထဲမှာနှစ်ရက်လောက်လဲနေတာမျိုးတွေလို့အဲ့ဒါမျိုးတွေကတော့အခါပေါင်းများစွာဖြစ်တယ်ဒါပေမဲ့ကျွန်တော်ကစိတ်ထဲမှာဘာပဲထားလဲဆိုတော့စိတ်ထဲဆိုတာလူကကြမှာပဲတခါတလေဘာအကြောင်းပြချက်မှမရှိဘဲနဲ့စိတ်ထဲကကြခြင်းကြသွားသေးတာအကြောင်းပြချက်ရှိလို့စိတ်ထဲကြတယ်ဆိုတာလက်ခံလို့ရသေးတယ်တခါခါကျဘာမှမသိဘဲနဲ့ကိုစိတ်ညစ်ပြီးစိတ်ထဲကြတာမျိုးတွေလည်းရှိတယ်အဲ့တော့စိတ်ထဲဆိုတာတော့ကြမှာပဲမကြနဲ့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကသူ့ကိုဘယ်လောက်ပေးကြမလဲဆိုတော့အတိုင်းသာရှိတယ်။တော်ပြီပေါ့မင်းတရက်ကြ၊နှစ်ရက်ကြတော်ပြီပေါ့။နောက်တစ်ရက်ကြမင်းပြန်ထပေါ့။လှုပ်ရှားရှိတာပြန်လှုပ်ပေါ့။အဲအဲ့လိုမျိုးပေါ့နော်။ကျွန်တော်ကအဲ့လိုမျိုး limit လေးတော့ထားတယ်။အဲ့တော့ကျွန်တော်တို့တွေကအမြဲတမ်းကြိုးစားရမယ်။အမြဲတမ်းစဉ်းစားရမယ်။အတေချာလှုပ်မယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲ။အခွင့်အရေးကတော်တော်လေးကိုနှိစက်ပါတယ်။တေချာမလှုပ်သေးလို့ပါ။ဟုတ်ကဲ့ပါ။အခုရဲ့ရည်တိချက်ကိုတွေးလိုက်တဲ့အခါမှာလက်ရှိပေါ့နော်။အနာဂတ်ဒီအနုပညာလမ်းကိုရှောင်လန်းနေကြမယ်လူငယ်တွေအတွက်တကယ်ကိုအားဖြစ်စေပါတယ်ခင်ဗျအရင်လဲလေးစားဂုဏ်ယူမိပါတယ်ကိုဟုတ်နောက်ထပ်ဟိုအချိုးခွေပေါ့ကိုရေဒါကတော့အားလုံးသတ်မှတ်ထားကြတာပါဒါပေမဲ့အကိုရဲ့ခံယူချက်ကိုကျွန်တော်သိကျင်တာပါခင်ဗျအကိုကရုပ်ရှင်သရုပ်ဆောင်ဒီဒွေးပေါ့နော်ကျွန်တော်တို့အားလုံးလေးစားချက်ခင်ရတဲ့ကိုဒွေးနဲ့ဒီဇလန်းတွေကိုလည်းပူပေါင်းပြီးတော့ရက်ခဲ့ဘူးရက်ခဲ့ဘူးရက်ခဲ့ဘူးကိုဒွေးတည်ဆုံးသွားပြီးတဲ့နောက်ပိုင်းမှာအကိုဟာဒွေးရဲ့အနုပညာဝိညာဉ်တွေများပူကတ်နေသလားလို့တော့ပရိသတ်ကခံစားမိအောင်လောက်အကူဟာအရန်ကိုပြောင်းလဲပြီးတော့အကူရုပ်ရှင်စကားတွေမှာပြန်လန်းတော့အောင်မြင်လာတယ်ဆိုပြီးတော့တချို့တွေကထင်မြင်ယူဆမိကြပါတယ်ဒါအပြောင်းလဲတစ်ခုပါပဲရုပ်ရှင်လောကရဲ့အပြောင်းလဲတစ်ခုပါပဲဒါပေမဲ့ပရိသတ်ကလည်းဒါသူတို့ရဲ့ထင်မြင်ယူဆမှုအပိုင်းပါပဲအကူရဲ့ခံစားချက်ကိုသိချင်ပါခင်ဗျဟုတ်အိုးဘယ်လိုပြောမလဲကိုသားကြီးဆိုတာကတော့ကျွန်တော်တို့ရဲ့ဆရာလူကိုဖြစ်နေတာဟုတ်ဟုတ်ကျွန်တော်တို့ရဲ့သူတို့ကားတွေကိုအများကြီးကြည့်ကြရတဲ့အခါမှာလူပြောမယ်သူတို့ရဲ့လွှမ်းမိုးမှုဟာကျွန်တော်တို့ဘောမှာအနည်းနဲ့အများတော့ရှိနေတာသိကြရတယ်။နောက်တစ်ချက်ကကျတော့ဘယ်လိုပြောမလဲဆိုတော့ကိုသားကြီးလို့အမှုပညာမျိုးနဲ့ကျွန်တော်တို့နဲ့ကျတော့ဒါပေးသက်ကပြောတာပြောတာတပိုင်းပေါ့နော်။အမှန်တကယ်ကတော့ရှင်စရာကိုမလိုတာလေ။ဟုတ်။ကိုသားကြီးတို့ရဲ့အမှုပညာအာ
အဒီပေါ်မှာယူသွမှုအဲသူတို့ရဲ့နောက်ပြီးတော့ style တိရမလားဒါတွေအကုန်လုံးကဒါကျွန်တော်တို့ကဆရာနေရာမှာပဲထားတာပါအဲကျွန်တော်တို့ ਨੇ အဝေးကြီးပါ